အားလုံးကစူဝဲပဲစီထွက်သွားခြင်းတယောက်တည်းအိတ်ချက်နေခဲ့တဲ့အကွေကနိုးလာတော့ဂျီဆန်နဲ့မနက်ဆာဆာရဲ့စကားပဲဖြစ်ကြပါတယ်ဂျီဆန်ကိုခရိုနဲ့ဘလိုပတ်သက်လိုက်ပြီးတော့ဂျီဆန်နဲ့သူ့ဘဝအကြောင်းပြောပြပါတယ်ဂျီဆန်ငယ်တုန်းကအမေဖြစ်သူကခရိုရဲ့တပည့်ဖြစ်ခဲ့ပြီးခရိုရဲ့လေ့ကျင့်မှုတောင်မခံနိုင်လို့စိတ်ပါဖောက်သွားပါတယ်အဲအကြောင်းအဖေမရှိမီတစိုးအနေနဲ့ကြီးပင်ခိုင်းတဲ့ဂျီဆန်ကိုခရိုကပြိုးထောင်ပေးထားခဲ့တာဖြစ်ပြီးဂျီဆန်ရဲ့မွေးသားဖေဆိုလည်းမမာပါဘူးခရိုစီကနေအကယ်ခံရတဲ့သူများပြီးအကွေကလည်းအပါပဲဖြစ်ကကျေးဇူးဆက်ချင်မြင်မဲ့ဆက်ဖို့နဲ့အဲ့လိုအသက်တစ်ဖက်ကန်ရောက်နေပြီလို့ကြာခံတော့မှမဟုတ်ကြောင်းအသိပေးပါတယ်အဲ့ချိန်မှာပဲအကွေလိုချင်တဲ့သတင်းချက်လက်တွေတွားရွယ်ရိုးလူကကိုပုံစံနဲ့ပြန်ရောက်လာပါတယ်စောင့်ကြည့်မော်ဆက်လုံးတွေကိုလိုက်တက်ထားတဲ့သူကဒီနိုင်ငံက Grand Cancer လောက်ကလူဖြစ်ပြီးပြိုင်ပွဲမှာနိုင်ရတဲ့သူတွေကို Epic စီကနေစောင့်ကြည့်ပြီးဖန်ဆီးတဲ့အကြောင်းရိုးလူကသူသိခဲ့တာတွေကိုပြောပြပါတယ်အခုချိန်မှာတော့ Grand ပြတ်မှတ်အမီလီယာဖြစ်ကြောင်းပြောတော့အကွေရလည်းဆုံးဖြတ်တာကိုမြင်မြင်လို့သိပြီဆိုပြီးတွေးနေပါတယ်အဲ့ရုပ်တံဖန်တဲ့ပစ္စည်းတွေကိုဒီကဘာမှာကာမရာလို့ခေါ်ပြီးသူတို့ကဘာကင်မရာနဲ့အတန်ဆင်တာမလို့အကွေရအတွက်ထူးဆန်းနေပါတယ်အရင်ကဆင့်ကော့ခံခဲ့ရတဲ့သူတွေကကင်မရာယူလာခဲ့တာဖြစ်ပြီးမော်ပင်ညာနဲ့စီမံကဒီကဘာမှာအသုံးဝင်အောင်ဖန်တီးခဲ့တာဖြစ်ပါတယ်ပထမဆုံးသူတွေကတည်ထားတဲ့ရမတိုမျိုးမှာတော့ပစ္စည်းစမ်းနေအားလုံးနာမည်တွေကအကွေရတို့ကဘာနာမည်နဲ့ဆင်တူမှာဖြစ်ကြောင်းကြီးစမ်းပြပြပါတယ်အဲ့ချိန်မှာပဲအမီလီယာတို့ကပြန်လာတော့အကွေရနောင်ရေးအတွက်အစည်းအဝေးတစ်ခုလုပ်ပါတယ်အရင်ဆုံးအကွေရလူကုန်ကူးတော်တီတီနဲ့ဘာလို့သူ့ကိုစောင့်မခေါ်လဲဆိုပြီးစုကားသားတို့မေးပါတယ်လူကုန်ကူးရဲ့လက်တွေကိုဖန်ဖို့ကိစ္စကိုအကွေရမသိအောင်ဖုံးခွဲထားကြပါမယ်ယူဝဲလေးလာနိုင်စွမ်းနဲ့အကွေရဖြစ်ပက်နေရကိုသိခဲ့တာဖြစ်ပါတယ်ကျိုးစကဲတို့ကသူတို့တွေဘာလို့နိုင်လဲဆိုတာတက်သေးရဖို့စူးစမ်းရမယ်တိတ်သုံးဝင်ခဲ့ကြောင်းပြောပြပါတယ်အကွေရတော့အဲ့လိုစူးစမ်းတဲ့နေလုံလောက်ပြီဆိုပြီးနှစ်သိမ့်ပါတယ်မိစ္ဆာပြင်ကိုတတ်မဲ့သူတို့ရဲ့ခီလမ်းမှာအရင်ဆုံးလုပ်ဖို့အဆင့်နေရှိပြီးပထမဆုံးအနေနဲ့အမီလီယာလာရှုံနေတဲ့ ground ကိုရှင်းတော့ရမှာဖြစ်ကြောင်းအကွေရပြောပါတယ်ခရိုကသူ့ကိစ္စကိုပါတပါးလုပ်ပေးမိစ္ဆာမြေတဲ့ဝင်မှုသူလမ်းပြပြီးမဲ့ကြောင်းနဲ့တခါရောက်ဖူးတဲ့သူပါတော့လန်ကီပေါ်ချောင်းနိုင်ကြောင်းပြောပြပါတယ်အကွေရတော့စဉ်းစားအောင်မဲ့ဆိုပြီးပြန်ဖြေကသူတို့တိုင်းမဲ့လမ်းကြောင်းအတွက်အစီအစဉ်ဆွဲကြပါတယ်သွားမဲ့လမ်းကြောင်းရွေးချယ်လိုက်ကြပြီမဲ့ခရိုကအကွေရတို့ရွေးချယ်တဲ့လမ်းကြောင်းကိုညှင်းဆက်နေပါတယ်အကြောင်းကတော့အဲ့မှာသူ့မေရှိနေမှုဖြစ်ပြီးအကွေရတော့အသက်နဲ့ကြောင်နေဖြစ်တဲ့ခရိုမှာသူ့မေကခိုးတိရှိရလားဆိုပြီးကြီးစံကိုမေးပါတယ်ခရိုကတော့စကားလမ်းကြောင်းလဲပြီးအရင်ကသူရဲကောင်းတို့ရဲ့တဲရှိမဲ့နေရာမှာဆုံကြဖို့ဆုံးဖြတ်လိုက်ကြပါတယ်ညနေပိုင်းတော့အမီလီယာခရိုနဲ့လာတွေ့ပြီးကိစ္စနှစ်ခုလာပြောပါတယ်ပထမတစ်ချက်ကအကွေရကိုပေါက်ကြဖိရမပေးဖို့နဲ့နောက်တစ်ချက်ကသူ့ကိုတပည့်ဖြစ်လက်ခံပေးဖို့ဖြစ်ပါတယ်သူမတန်မိုင်းအကွေရရဲ့ဘေးအရှုံးထုတ်ပြနေမှာမလို့ချင်တာမလို့အမီလီယာခရိုစီယာနဲ့ပညာသိချင်တာဖြစ်ပြီးခရိုကတော့လုံးဝလက်မလျှော့ပဲတင်မယ်လို့ကတိပေးလက်ခံမယ်လို့ပြောပါတယ်အမီလီယာကသူကလုံးဝလက်လျှော့မှာမဟုတ်ကြောင်းပြောတော့ခရိုရဲ့တပည့်ဖြစ်လာပါတယ်ခီးမတော့ခင်မှာတော့ကြီးစံအကွေရရက်တနာတော့တဲ့ထွက်သွားတော့ကြံခဲ့တဲ့ဆရာမီသူရဲ့အဲ့လုံးကိုလာပေးပါတယ်ကီယိုစကလည်းအကွေရနဲ့စွမ်းအားကချောင်မှုနေအောင်သူကလည်းစူးစမ်းလာမှဖြစ်လို့လုံးဝမသိနေဆိုပြီးအကွေရအောင်မှာပါတယ်လို့နဲ့အကွေရတို့က900ကြာမှခီးကိုရက်တလုံးနဲ့ခီးနဲ့လာပြီးဖြစ်ပြီးအမီလီယာခရိုရဲ့လေ့ကျင့်မှုတွေကြောင့်ပင်မမိအိပ်ပေါ်သွားပါတယ်ခရိုကတော့3လလောက်နဲ့အများကြီးတိုးတက်လာတဲ့တပည့်သူ့မှာမရှိဘူးကြောင့်နဲ့အရင်တုန်းကတည်းကအမီလီယာသူအားကြရတဲ့သူဖြစ်ကြောင်းအကွေရပြောပြပါတယ်နတ်တဲ့ငယ်မင်းသမီးကမှော်အစ်စ်ကိုထွင်မကောင်းဆိုးအောင်နေပြီးတေးသူကိုပြန်သက်သွင်းတဲ့နတ်ဖျားလားမလို့ခရိုကအားကြနေရတာဖြစ်ပြီးသူ့အနီးနားမှာမိုးရဲ့ကလေးရဲ့နာမည်ကိုတော့အမီလီယာနဲ့ဆင်အောင်ပေးထားပါတယ်သူကတော့လီယာလက်ကွန်ပဲဖြစ်ပြီးအမီလီယာဆိုတဲ့နာမည်ကနေတစိမ့်တစ်ပိုင်းကိုသုံးလာတာဖြစ်ကသူအားကြရသူဖြစ်ပေမဲ့လေ့ကျင့်ရင်မှာတော့နည်းနည်းမှရှော့မပေးကြောင်းခရိုကပြောပြပါတယ်အမီလီယာကိုခုတကြပေးနေတဲ့မော်ကအရင်ခေတ်သူရဲကောင်သုံးခဲ့တဲ့မော်ကိုသူကိုယ်တိုင်ပြန်ထွင်ထားတဲ့အကွက်ဖြစ်ပြီးဟန်တိဒါမှမဟုတ်ပြောင်းမဲ့လေ့ကျင့်လို့တိတ်ပဲရပါတယ်မော်တစ်ခုကိုမြင်လာတဲ့နဲ့သုံးသူရဲ့ဘာမှဖြစ်တဲ့မော်ချက်ချင်းထွင်ပြီးတည်ရှိစေကရန်သူကိုဘာမှလုံးမြောက်လုံးနိုင်တဲ့အကွက်ဖြစ်ပါတယ်တက်ဖို့ကလည်းအရင်ခက်ခဲ့ပြီးအခြေခံနေနဲ့ရှီအောင်ဘာသာကိုကျွမ်းကျင်ဖို့လို့ကစာလုံးတစ်လုံးစီတိုင်းကလည်းလူကိုယူတဲ့ဒီမော်ဝါရှိနေပါတယ်စာလုံးမယူတာများလို့ရင်စိတ်ဖောက်သွားနိုင်ပေမဲ့အမီလီယာရီခိုင်ကိုနားလက်ချင်းစကဲတဲ့ကိုထွင်ပြီးသကလုံးတွေရဲ့မော်ကိုခုခံပြီးစူးစမ်းနေတာဖြစ်ပါတယ်တာယာမျိုးတွေရဲ့တက်တန်နှစ်ဆဖြစ်ပေမဲ့ခရိုရဲ့မေယာကိုဝင်ရနေတော့တောက်ကျုံးနဲ့ဆေးရတောက်ခဲ့တာမျိုးခရိုကတာယာတက်တန်နောက်နှစ်ဆဖြစ်နေပါတယ်အဲဒါကြောင့်ခရိုရဲ့တက်တန်နှစ်ပေါင်း200ဖြစ်နေပြီးသူ့မှာအချိန်အများကြီးရှိခဲ့တာမျိုးဟန်ဒေးကိုအများကြီးလေ့လာသုံးပြနိုင်ခဲ့တာဖြစ်ပါတယ်ခရိုကပင်မနာတဲ့တက်ရှိဘွားကနေကျွတ်လွတ်ချင်နေပြီဖြစ်ပေမဲ့လက်စားမရှိသေးတဲ့အထိတော့မသိရှင်းသေးကြောင်းအကွေရောရင်ဖွင့်ပါတယ်တယောက်တည်းအချက်လက်ယူဖို့အကွေရအမိန်နဲ့တာဝန်ထမ်းဆောင်နေယူရခေါမိုးတစ်ခုပေါ်မှာလက်စီနဲ့တိုးပါတယ်လက်စီကသူ့လက်တယောက်တည်းကီးထောက်ဖို့လုပ်နေပေမဲ့ယူရဲ့စိတ်ဝင်စားဖို့ကောင်းတဲ့အလုံးနောက်ပဲသူ့လိုက်တော့မှာဖြစ်ပါတယ်900တာကီးနေလာတဲ့အကွေရတို့ကဦးရဲမို့စီရောက်လာခဲ့ဖြစ်ပြီးခရိုကသူ့တဲကိုငါရှာလာမှလို့အကွေရတို့ကိုဒီမျိုးကိုလေ့လာဖို့တာဝန်ပေးလိုက်ပါတယ်ဘယ်ဘက်ကတောင်ဘယ်ဘက်ကမြောက်လဲတော့မသိရဲ့အကွေရတို့ကိုခဏနေလေ့ရလာခေါ်မှဖြစ်ကြောင်းညနေကျမြို့လက်ရေးပန်းနာမှာဆောင်ကြဖို့မှာလိုက်ပါတယ်အကွေရတို့ကတော့မြို့ထဲပိုက်တက်ရပြီးအမီလီယာကြိုးစားမှုတော့စားချင်တာအကုန်လိုက်ပတ်ကျွေးနေပါတယ်အမီလီယာအကွေရအေးဆေးအနေလို့ရတဲ့သူကြိုးစားမှမလို့စိတ်ချဖို့အကွေရအောင်မှာနေပါတယ်အဲ့ချိန်မှာပဲလီယာရောက်လာပြီးအကွေရတို့နှုတ်ဆက်ကလေးလာဖို့တော့လမ်းလိုက်ပြပေးပါတယ်တာယာလာပါတဲ့ဦးရဲမျိုးတဲ့ရီချောင်းလန်းတိုင်းခီးနဲ့လာခဲ့ပြီးလီယာအကွေရတို့ကိုဦးရဲပင်ရဲ့နန်းတော်စီခေါ်သွားမှာဖြစ်ပါတယ်ဦးရဲပင်ဒါမှမဟုတ်လီယာရဲ့အဖေအီစကန်လကွန်ကနဲ့တဲ့ငယ်မင်းသမီးအမီလီယာကြိုးစားဖို့ပြင်ဆင်လာကြောင်းလီယာရဲ့ပပနေပါတယ်အကွေရကတော့မီကျူထဲမှာတော့သူ့ကိုကယ်ပေးခဲ့ရတဲ့အတွက်ကျေးဇူးတင်ကြောင်းနဲ့အဲ့တုန်းကသုံးခဲနက်ဖျားကရခရိုရဲ့ဟန်ဒေးကိုသုံးလာမေးပါတယ်ခရိုနဲ့ပတ်သက်လာရင်ပြာခန့်တဲ့လီယာခရိုရဲ့ဟန်ဒေးနဲ့စိတ်တူပေမဲ့သူ့ရဲ့နက်ဖျားကခရိုရဲ့မော်နဲ့ရှင်ဘာမှမဟုတ်တဲ့ကြောင်ပြန်ဖြေပါတယ်လီယာကတော့အကွေရရဲ့ရိတ်မော်ချီကျူးနေပြီးအကွေရရဲ့စိတ်ထဲမှာတော့သူ့ရဲ့ရိတ်မော်ကအဖေမရှိသေးတဲ့တက်ဝက်မော်တစ်ခုဖြစ်နေအောင်တွေးမိနေပါတယ်ဒီလိုနဲ့အကွေရတို့ကဦးရဘယံနန်းတော်စီရောက်လာခဲ့ဖြစ်ပြီးဘယင်ကြီးကအကွေရတို့ကိုကြိုးစွနေပါတယ်အရင်ဆုံးသူ့သမီးလေးယောက်ကယ်ပေးလို့ကျေးဇူးတင်စကားဆိုကအကွေရကိုကိစ္စတစ်ခုကိုပေးဖို့တောင်းဆိုပါတယ်အကွေရကတာယာဘယင်နေပါရင်မသိစကားကိုခတ်မှမှပြောတော့ဘေးကတာယာစစ်တီကဒေါ်ထွက်နေပြီဘယင်ကြီးကိုယ်တိုင်ကတော့အကူကြီးတောင်းနေရတဲ့သူမျိုးညင်နေရပါတယ်ဘယင်ကြီးကသူတို့ကိုဒုက္ခပေးပြီးမျက်နှာပြအောင်လုပ်နေတဲ့ grand ဆိုတဲ့ဘဲကိုတက်ပေးဖို့တောင်းဆိုပေမဲ့အကွေရညင်းဆိုပါတယ်သူတို့ဟန်နိုင်ပါတယ်သူကသူ့ကိုကောက်ကွယ်မှမလိုအပ်ကြောင်းနဲ့ကိုကိစ္စကိုပဲစိတ်ဝင်စားကြပြောတော့တာယာစစ်သူကြီးကအကွေရနဲ့စီးရင်ထိုးဖို့ထိဒေါ်ထွက်သွားပါတယ်ဘယင်ကြီးကလည်းခွင့်ပြုပေးပြီးစီးရင်တိုက်ပွဲရဖြစ်လာကအကွေရဒုဒါနဲ့လက်လုံးကိုအမီလီယာစီပေးထားပါတယ်
ဒီနေ့မှာတော့ချောင်းသက်သူပြီးအကူလက်နဲ့ဆိုင်နဲ့တိုက်ခိုက်မှာဖြစ်ကတော့တိုက်ပွဲကိုစစ်သူကြီးကစတင်ပါတယ်စစ်သူကြီးကခွန်အားနဲ့အလျင်မှာအရန်ကြမိမယ်အကူရတိုက်ခိုက်မဲ့လမ်းကြောင်းနဲ့အကုန်မြင်မိသားလို့ရှာဖျားတိုက်ခိုက်နိုင်ပါတယ်အကူရခုနန်းတက်လက်နဲ့ပဲစစ်သူကြီးရဲ့တန်းထဲပြေးလမ်းပသိမ်ကြီးကိုအပိုင်းဖက်တော့ကအေးသေးလေးနိုင်ယူလိုက်ပါတယ်အမီလီယာလည်းအကူရလုံးနေရတယ်ဝင်မပြောဘူးတာရဲပင်ကိုတာပြောတော့အသက်ရှင်တော့ကွာလူသားနဲ့နှစ်သက်ငယ်ကြီးသားတော့ထားတာမားနေရဆိုပြီးတတိပေးပါတယ်အတွေ့လုံနေတဲ့ကောင်မလေးကဘရင်ကြီးရဲ့စကားရောက်တနေ့အကူရစောပြီးတည်သားဆိုတဲ့အတွေ့ရအမီလီယာကိုနာကျင်သေးပါတယ်အဲ့ဒါကြောင့်အပြန်လမ်းမှာတော့အမီလီယာအကူရသိရင်သူလည်းလိုက်သိမယ်ဆိုပြီးအရာအတွက်ကျေးဇူးတင်စကားဆိုပါတယ်အကူရလည်းမိဘရင်ကနေခြေတော့ကပြီးသူနောက်ကိုရုံကြီးနဲ့လိုက်လာပေးခဲ့ရတော့ကျေးဇူးတင်စကားဆိုတာလျှို့ဝှက်နေခဏလောက်ပြဖတ်ထားလိုက်ပါတယ်လုံနဲ့ခရိုးရှာပေးတဲ့ဟိုတယ်စီရောက်တော့စာဖတ်နေတဲ့အကူရကိုတစုံတယောက်နဲ့တူကြောင်ခရိုးကပြောပါတယ်အသိဉာဏ်လို့ရှင်သိမ့်မိအားနေစာအုပ်ဖတ်နေတဲ့အကူရနဲ့တူရဲ့သူကဆရမီ3ပဲဖြစ်ပြီးသူတို့နိုင်ငံမှာ60ခံလိုက်ရတာကိုအကူရသိရမှမေးပါတယ်အကူရကတော့ဒီကဘာမှာပထမဆုံးခင်ခဲ့တဲ့သူဖြစ်ပြီးဆရာသခင်လည်းဖြစ်တာမလို့ခုတွေ့ရင်ပြန်ဖို့မကြိုးစားသေးပဲလက်သားချေဖို့ကြိုးစားနေရဆရမီ3အတွက်ဖြစ်ကြောင်းပြောပြပါတယ်ဆရမီ3ရဲ့လောကြတဲ့ဖက်သွားတဲ့အဖွဲ့က Red Dead ဘရင်ရဲ့လောက်ကျန်ရေးအဖွဲ့ Progress လို့သူသိထားရမယ်အဲ့အဖွဲ့လွတ်လာတဲ့သူက Grand Gangster ဖြစ်ကြောင်း Crow ဘလို့အကူရသိလိုက်ရပါတယ်အဲ့ဒါကြောင့် social ပတ်စီမှုအားလုံးရဲ့နောက်ကငမွေတို့က Grand Gangster ဖြစ်နေတယ်မို့ Crow နဲ့အကူရရဲ့ဦးတည်ချက်တူသားခဲ့ဖြစ်ပါတယ်ဒါကတော့ My Series Assassin အပိုင်းကိုဖြစ်ပါတယ်နောက်တစ်ပိုင်းကိုမနေ့ကမှတွေ့မြင်သွားမှာဖြစ်လို့ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်